ာပါရှင်။ဒီကနေ့အတွက်နိုင်စင်သတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒေါ်လာဈေးမြင့်တက်လာလို့အိမ်သုံးဆေးဝါးတွေ20ရာခိုင်နှုန်းအထိဈေးတက်တယ်ဆိုတဲ့သတင်း။EV ကားတွေကိုကြိုတင်ရောင်းချရင်အရေးယူမယ်ဆိုတဲ့သတင်းအစရှိရဲ့နိုင်စင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ဒေါ်လာဈေးမြင့်တက်လာလို့အိမ်သုံးဆေးဝါးတွေ20ရာခိုင်နှုန်းအထိဈေးတက်တယ်ဆိုတဲ့သတင်းမှာအမေရိကန်ဒေါ်လာဈေးနှုန်း3,300ကျပ်ဝန်းကျင်ရောက်ရှိလာတာကြောင့်ပြည်ရင်းကအခြေခံဆေးဝါးနဲ့ဈေးပစ္စည်းဈေးကွက်မှာဈေးနှုန်းမြင့်တက်မှုတွေရှိလာနေတယ်လို့ရန်ကုန်မြို့ကဆေးကုမ္ပဏီဝန်ထမ်းတွေနဲ့ဆေးဆိုင်ဖွင့်ထားသူတွေကပြောပါတယ်ငွေကျပ်2,000တန်ထုတ်ဝေမယ်ဆိုတဲ့သတင်းတွေထွက်ပေါ်ပြီးတဲ့နောက်မှာရွှေဒေါ်လာနဲ့အခြေခံစားသောက်ကုန်စည်တွေဈေးမြင့်တက်ခဲ့တယ်လို့ဒေါ်လာနဲ့ပေးဝယ်နေရတဲ့နိုင်ငံခြားဆေးတွေလည်းဈေးမြင့်တက်ခဲ့ရပါဇူလိုင်လ26ရက်နေ့ကစလို့ဆေးဝါးကုမ္ပဏီအကြီးအသေးပေါ်မူတည်ပြီးတော့လူသုံးဆေးဝါးအလုံးကို100ရာခိုင်နှုန်း15ရာခိုင်နှုန်းနဲ့20ရာခိုင်နှုန်းအထိဈေးမြင့်တက်ခဲ့တယ်လို့မန္တလေးမြို့ကဆေးကုမ္ပဏီမှာအလုံးလုံးကိုင်နေသူအမျိုးသမီးတဦးကအတည်ပြုပြောပါရယ်လက်ရှိဈေးကွက်ထဲမှာဒီကိုချင်းတကက်ကို1900ကျပ်ဝင်းချင်းကနေ2400ကျပ်ဗီတာမင်စီ500မီလီဂရမ်တကက်ကို800ကျပ်ကနေ1000ကျပ်ပါရာအစိမ်းရောင်တကက်ကို550ကျပ်ကနေ900ကျပ်အနာဗိုစီတကက်ကို3000ကျပ်ဝင်းချင်းကနေ400ကျပ်ချောင်းဆိုးပြောက်ဆေးရည်တပူကို4500ကျပ်ကနေ6000နီးပါးအထိကိုဈေးတွေမြင့်တက်နေတာဖြစ်ပါတယ်။ဒါအပြင်ဆေးဝါးကုမ္ပဏီတချို့ဟာနယ်နဲ့လက်လီဈေးကွက်မှာဈေးကိုအကန့်အသတ်နဲ့ရောင်းချပေးရရှိတယ်လို့အယောင်ခဏပိတ်ထားရပြီးလည်းရှိရလို့ရေကုန်မျိုးကဆေးကုမ္ပဏီဝန်ထမ်းတွေကပြောကြပါတယ်။အခုလိုဆေးဝါးဖြန့်ဖြူးတဲ့ကုမ္ပဏီတွေကဈေးနှုန်းတွေမြင့်လိုက်တာအယောင်ကန့်သတ်တာတွေလုပ်တဲ့အတွက်လက်လီအယောင်ဆိုင်အများစုကလည်းတက်ဈေးနဲ့အတူလိုက်ရောင်းနေရတယ်လို့ရန်ကုန်မြို့ကဆေးဝါးလက်လီအယောင်ဆိုင်ပိုင်ရှင်တွေကဆိုပါတယ်အခုလိုနေစဉ်သုံးဆေးဝါးတွေဈေးတက်နေရကြောင့်စီးကျိုးသွေးတိုးနဲ့အစာရည်ရောဂါစားတဲ့ရေရှည်ဆေးဆွဲတတ်ဆွဲရတဲ့သူတွေအတွက်လည်းအခက်အခဲတွေရှိရလို့ရန်ကုန်မြို့ခံတွေကပြောကြပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့ EV ကားတွေကိုကြိုတင်ရောင်းချရင်အရေးယူမယ်ဆိုတဲ့သတင်းမှရှင်ရက်စက်သုံး EV ယင်းတွေကိုမော်တော်ယာဉ်ရောက်ရှိရာမရှိဘဲနဲ့ပရီအော်ဒါနဲ့ကြိုတင်ရောင်းချရင်ပို့ကုန်သွင်းကုန်လုပ်ငန်းရှင်အမှတ်ပုံတင်လက်မှတ်ပိတ်သိမ်းတာနဲ့စားသုံးသူရေးရဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့လက်စသုံးရည်နဲ့ဆက်ဆက်လုပ်ငန်းများရင်းနှီးမြှုပ်နှံမှုနဲ့တင်သွင်းတက်ဖို့တက်စစ်ထုတ်လွှင့်မှုမြင့်တဲ့လုပ်ငန်းကော်မတီကအတိပေးကြညာပါတယ်လက်စသုံးရည်နဲ့ဆက်ဆက်ဖြစ်စည်းတွေတင်သွင်းတဲ့ကုမ္ပဏီတွေအနေနဲ့လက်စသုံးရည်တွေကိုလူမှုကွန်ရက်နဲ့အယောင်ပြခန်းတွေမှာကြိုတင်မှာယူရစနစ်နဲ့ရောင်းချနေရရှိရလို့ဆိုပါတယ်2023ခုနှစ်ဧပြီလနဲ့ဇွန်လတွေကရက်စက်သုံးရှင်နဲ့ဆက်ဆက်ပစ္စည်းတွေတင်သွင်းတဲ့ကုမ္ပဏီတွေနဲ့တွဲဆုံညှိနှိုင်းအစည်းအဝေးမှာရက်စက်သုံးရှင်နဲ့ပြန်လည်ရောင်းချရမှာ CIF တန်ဖိုးအပေါ်အမြတ်20ရာခိုင်နှုန်းထက်ပုံမူရောင်းချတာမပြုလုပ်ဖို့လူမှုကွန်ရက်မှာကြော်ညာရောင်းချတာမပြုလုပ်ဖို့ ਨੇ မော်တော်ယာဉ်ရောက်ရှိရာမရှိဘဲနဲ့ပရီအော်ဒါနဲ့ကြိုတင်ရောင်းချတာမပြုလုပ်ဖို့အတိပေးဆောင်ရွက်ထားပြီးဖြစ်တယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်အဲ့ဒီတာမြင့်ချက်တွေအပေါ်လိုက်နာဆောင်ရွက်တာမရှိရင်စီမံခန့်ခွဲမှုနည်းလမ်းအရပို့ကုန်သွင်းကုန်လုပ်ငန်းရှင်မှတ်ပုံတင်လက်မှတ်ပိတ်သိမ်းတာနဲ့စားသုံးသူရေးရဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့အတိပေးကြညာထားဖြစ်ပါရရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့အသေးစားစက်မှုလက်မှုလုပ်ငန်း338ခုကိုမှတ်ပုံတင်စာရင်းကပယ်ဖြတ်တယ်ဆိုတဲ့သတင်းမှရှင်း။2023-2024ဖန်နာနှစ်ရဲ့ဧပြီလမှဇွန်လအထိအသေးစားစက်မှုလက်မှုလုပ်ငန်း338ခုကိုမှတ်ပုံတင်စာရင်းကပယ်ဖြတ်ခဲ့လို့တမဝယ်မားနဲ့ကျေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနကသိရပါတယ်။အဆိုပါမှတ်ပုံတင်စာရင်းကပယ်ဖြတ်ခဲ့တဲ့အသေးစားစက်မှုလက်မှုလုပ်ငန်း388ခုကမြန်မာနိုင်ငံအတွင်းမှာလျှက်စစ်ပြီးမှမှန်၍စက်သုံးစီ3ခါလဲပတ်နေရအောင်စက်သုံးစီဈေးနှုန်းကြီးမြင့်၍အခက်အခဲတွေဖြစ်ပေါ်ခြင်းကုန်ကျန်းဝယ်ယူရ၌ဈေးနှုန်းကြီးမြင့်ခြင်းတို့ကြောင့်လုပ်ငန်းပိုင်းဆက်လက်လုပ်ကိုင်နိုင်ခြင်းမရှိသဖြင့်မှတ်ပုံတင်စာရင်းကနေပယ်ဖြတ်ရခြင်းဖြစ်တယ်လို့သိရပါတယ်။ယခုဖန်တာနဲ့သုံးလာတာအတွင်းမှတ်ပုံတင်စာရင်းပယ်ဖြတ်ခဲ့တဲ့အသေးစားစက်မှုလက်မှုလုပ်ငန်း338ခုရှိခဲ့ပြီးတော့2020-2023ဘဏ္ဍာနှစ်ကလည်းမှတ်ပုံတင်စာရင်းကပယ်ဖြတ်ခဲ့တဲ့အသေးစားစက်မှုလက်မှုလုပ်ငန်း100ခုရှိခဲ့လို့သိရပါတယ်။အခုလိုမှတ်ပုံတင်စာရင်းကပယ်ဖြတ်ခြင်းတွေရှိပေမဲ့2023-2024ဘဏ္ဍာနှစ်ရဲ့ဧပြီလမှဇွန်လအတွင်း၌ပင်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနမှမှတ်ပုံတင်ပြုလုပ်ခဲ့တဲ့အသေးစားစက်မှုလက်မှုလုပ်ငန်းက463ခုရှိခဲ့လို့သိရပါရရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ရခိုင်မှာသွေးလွန်တိုကွေးဖြစ်ပွားသူ900ကျော်အထိရှိလာတဲ့ဆိုတဲ့သတင်းမှရှင်။
ရခိုင်မှာအခုနှစ်အတွင်းသွေးလွှတ်တိုးကွေးရောဂါဖြစ်ပွားသူတွေများလာပြီးတော့ဇူလိုင်လ24ရက်အထိဖြစ်ပွားသူ963ယောက်အထိရှိလာတယ်လို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကသိရပါဗျ။ရခိုင်ပြည်နယ်မှာဇန်နဝါရီလအတွင်းကစပြီးတော့သွေးလွှတ်တိုးကွေးရောဂါစတင်ဖြစ်ပွားခဲ့ပေမဲ့တည်ဆုံတဲ့သူတော့မရှိသေးဘူးလို့ဆိုပါတယ်။သွေးလွှတ်တိုးကွေးဖြစ်ပွားမှုတွေမှာအများဆုံးကကြောက်ဖြူမျိုးနယ်ဖြစ်ပြီးရောဂါဖြစ်ပွားသူ206ယောက်ဒုတိယဖြစ်ပွားမှုအများဆုံးကစစ်တွေမျိုးနယ်ဖြစ်ပြီးဖြစ်ပွားသူအယောက်190နဲ့တတိယဖြစ်ပွားမှုအများဆုံးကတော့တောင်ကုန်းမြို့နယ်ဖြစ်ပြီးတော့ဖြစ်ပွားသူ164ယောက်ရှိရလို့ဆိုပါတယ်။ဖြစ်ပွားသူအများစုဟာ15နှစ်အကလေးတွေဖြစ်ကြပြီးတော့လူကြီးတွေလည်းဖြစ်ကြရှိပါတယ်။ရခိုင်ပြည်နယ်အတွင်းမှာမုံတန်းအလွန်ကစပြီးတော့သွေးလုံးတိုးကွေးဖြစ်ပွားမှုတိတိတသားမြင့်တက်လာတာဖြစ်ရမေလမှာ88ယောက်ဇွန်လမှာ491ယောက်နဲ့ဇူလိုင်လမှာ365ယောက်အထိရောဂါဖြစ်ပွားခဲ့ကြတာဖြစ်ပါတယ်။ပြည်နယ်အတွင်းသွေးလုံးတိုးကွေးဖြစ်ပွားတာကပုံနားကျုံမြို့နယ်မှာ49ယောက်၊ပေါတော့မှာ58ယောက်၊ရသစ်တောင်မှာ15ယောက်၊မြောက်ဦးမှာ33ယောက်၊ကြောက်တော်မှာ49ယောက်၊မင်းပြားမှာ28ယောက်၊မြေပုံမှာ9ယောက်၊မောင်တော်မှာ15ယောက်၊ဘူးတီတောင်မှာအယောက်40၊ရန်ပြဲမှာ18ယောက်၊တန်တွဲမှာ64ယောက်၊ကွာမှာ16ယောက်အမ်းမှာ15ယောက်နဲ့မန်အောင်မှာ18ယောက်ရှိရလို့လဲထုတ်ပြန်ထားတဲ့သတင်းတွေအရာတရားဖြစ်ပါရရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နိုင်စင်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။